ကလဝတ်ထော့ဆောက်ချီချီဩဂရထဒဆီအင်းပတ်ချာပရာခာဒူဒါနေတေတာဝဲတနာရေပနချီချီဒူးဒါတာဘဒိုဘတ်ထေဆီညာပါလေပပရာခေါနေတဘဒိုဘတ်ထေရောပါဒူးဒါလထူအားထော့ဆန်နေအဂရဘာကိုဒါတဖော့ရှိကိုဝဲဒူးတူလောပရာညဖော့ရှိကိုဝဲခပလလက်ဆီညာလာစားပါလေတနနဖော့တရှိကိုဝဲတေလာစားလေဆမ္မဒါလီအပကာလောမာတာကီလေဒူးဒါကိုပခိုပန ปปลากเลืที่พกอกพไปเช็ดทะาเลยที่ก็ปกปลากลือกมีปากบ้ามาที่กปปากรลือเมปากบ้าดูเหล่ามากี่เปกปลากรลอขอ่ดุเดานี่ปากบ้าปางีจาบปดอพูด่วปากบ้าเวตีเรตกาบ้านลทุกทุกขพได้เดนี่มีอัลลอฮ์อมีม่ยากปดุบดาปกบ้าแหลเวตีเรตกอดุบดาปากบ้ากเลดอาูด่วนี่อัลลอฮ์อบยเดเลือกลมละลาบูเมบ้าเปรเมบ้านี่ทอซอนเมบ้าเลือกขุมลาเมียาะเตะลอดส ปวปากเลยก็ประมาดได้เลยที่ก็เอากเ้วยรอซานต์เลือกก็ไม่งยแกล้เป็นะไีะพี่บ้าก็ไม่โู้จะไปขอบาบ้าชาประมาได้เลยตาบิ็นยศปู้ขอแต่จะมีมาจะมีนี่ไม่อบ้ารอซากีอะไม่ไม่ยอะไรกาเลยตะบ้ารอซาบ้าดูดาร์ูอีหาท้อชอตลอซาเลยดีทีบีเออแม่ยาอ่ะฮักอบปูดีทีบีอทัานะ่าชข้อทแฮ่ฮิชูราอีบาเลยดีทีบีเอกลารอกลเลยปอากานอพากเวไปดูไปะดาไปไม่าพผขอรซา တူဒ ाने တလောချရပမဟာကဘွားကလူပါတလောချရပမာလာမာဘွားကလူပါပြယောနေမေမေအတကတတ်တနေဟဲကလဲတစေပါခဘလက်တဟိကေပါခေါ်တော့ဟဲဝက်ကလဲစီလားပွာလွတ်တဒလေလာဒါစားတမှုနေခုကလဲစတဒူရာခနာဒနနနနေမာခုတဖောလာစားကြည့်တယ်တူတာဟုတ်တူတာနေပါရတဲ့ဇာလေအဖိုလီတူတာနေပါရတယ်ဘာလာအမုံအပါကော်ပြလည်းပါလည်းပါနေမေမေအပါကလေးတော်တွေ့နေမေမာဒကမနေဒီနေဝတာကမတဲ့တဲ့မေမေတူတာမေမာကမအွားကလူနာကိကဖလာဝက်တကမလား เสียหายมาเรบาอะคูณเนี่ยตําหนิที่ประกอบโดอย่าปากกะลือสิมีอกมาอบ้านนี่คือสมรคดไม่ได้ทัศนเปสิผู้คือที่ที่บาตือแม่ตับเลกี้녀ย묘다อสีอายุคินิวตําห่า6เนมีดุประยะคยันอื่นจู้จ่อตะซ้วยทาดออจ้ําแพสิกกอนสีอีใจสกัคกูคินอเลบูบาวตะแผกกะสเตนบาล่20เยยะเนมุลแวบายတွင်ต่ายไขต้ายป่ายไลจองตะดินยะติ အစောပါစခန်းတိုက်တိုက်ပွဲတွင်အကျံဖက်စစ်ကောင်စီဘက်မှ20ကြော်သေးသောကအရှင်ဖာမိသူတချို့လည်းရှည်သည်ခုအတေပြုတ်နိုင်ခြင်းမရှိသေးသောကြောင့်တိတ်ရသည်အစောပါကြိတ်ကျဲရအနေရှိအကျံဖက်စစ်ကောင်စီစခန်းကိုရမန်းနေ့တွင်တိုက်ခိုက်တိုက်ပိုက်ခဲ့ဖူးပြီးစခန်းကိုမင်းဆုတ်ရှင်းလင်းခဲ့သည်ယင်းနောက်အကျံဖက်စစ်ကောင်စီလက်ပါစီကရင်နေကြာစောက်တာ BGF ဘုံမုံစောမတ်တုတ်လက်အောက်ခံအမတ်2023တိုက်ရင်တပ်ဖွဲ့ဝင်များတဆွဲထားကြောင့်လည်း ပြရသည်အလာတူခင်းအင်းဒီကိုတမဟာချောက်နေမြီတောင်နေကျဲရအင်းတောင်ကုန်းတစ်ခုကိုကျူးကျော်လာသည့်အကျံဖက်စစ်ကောင်စီတအကိုခင်းအလေဘူပေါင်းတပ်ဖွဲ့ကောဘရာစစ်ကြံကခုခံတိုက်ခိုက်နေပြီးစစ်တာဘက်မှနုဦးသေးစုံကြောင့်ကောဘရာစစ်ကြံကတရင်ထုတ်ပြန်ထားသည့်အကျံဖက်စစ်တအိ တမလေလေလောက်ခံခမရတော့ခမရကိုခမရတရလေတပ်ဖွဲ့ဝင်များကို KNLA တိုက်ရင်29ကောဘရာစီချောင်းနဲ့ KNLA တမဟာ6တပ်ခွဲနှစ်ဘူပေါင်းတပ်ဖွဲ့ကယနေ့ညက်လက်ပိုင်းတွင်ခုခံတိုက်ခိုက်ခဲ့ခြင်းဖြစ်သည်။ပြည်ရင်ပြည့်နေကောဂရမြော့နဲ့အတွင်ရှိအကြံဖက်စစ်ကောင်စီအခြေစိုက်စခန်းတစ်ခုဖြစ်သည်။စစ်စခန်းကိုယနေ့ညက်လက်၂နေဝန်းကျင်တွင်ကရင့်မျိုးသားအစီအယုံ ကြည့်ရင်အမျိုးသားလှမြောက်ရေတမတော်ခင်းညူခင်းအလတိုင်ရင်ဆက်စိနဲ့ဒေါနာစี่ຈောင်းဘူပန်းအဖွဲတို့ကတိုက်ခိုက်ပိုက်လိုက်ပြီးဟူတမ္ဟာချောင်းမတာဝန်ရှိသူတို့ကပြောသည်အစောပါစခန်းတိုင်တိုက်ပွဲတွင်အကြံဖက်စစ်ကောင်စီတပ်မ26ဦးသေးဆုံးခဲ့ပြီး2ဦးကိုအရှင်ဖမ်းမိထားသည့်အပြင်လက်နက်ခယမ်းများကိုလည်းသိစီရမိခဲ့ကြောင်းခင်းညူကဆိုသည်ကြည့်ရင်ပြနေနဲ့ဆာမြုပ်တမျိုးဖြစ်သည် မြော်ရီမြို့တွင်အခုလအတွင်အကျံဖတ်စစ်ကောင်စီတားနှင့်ဂရင်နေကြာသောတဘီဂျီအက်ဘူပေါင်းတများအင်အားတုံးမြင့်ကကင်ပလက်လက်စစ်ဆေမှုများနဲ့မြို့နဲ့နိစနေသည့်ရက်ွက်ဝင်လထွက်လနေရများအားအထိုင်စစ်ကုတ်များတွင်လှုပ်ချုပ်ရေးတုံးမြင့်ချထားမှုများရှိလာနေကြောင်းမြော်ရီမြို့ခံများကပြောသည်မြော်ရီမြို့နဲ့အထဲတွင်အကျံဖတ်စစ်ကောင်စီတားနှင့်စစ်အာဏာရှင်တော်လှန်သည့်လက်နက်ကင်ဘူပေါင်းတဖွဲ့များတိုက်ပွဲမကျကနဖြစ်ပွားနေသည့်အတွက် တတိယဝိရိယဖြင့်သွာလာလှုပ်ရှားနေရကြောင်းလေ၎င်းမြွက်ခန့်ကဆက်ပြောသည်မြောက်ရီမြွက်ခန့်တို့ကမြောက်ရီမှာကတောင်ဘက်နဲ့ဝင်ထွက်လှိုရတဲ့အောင်မြေဆွေပုံည िणी ကိုညဆန့်နေကိုကြောက်လို့ကြီးစိမှုထားဟောင်းွက်တိကုတ်သွဲ့ရေးစုံဖားချောင်းရွာတိတုံးတတာမဲကနင်ညီနောင်ကွက်တိအထေအကျံဖက်စစ်ကောင်စီတနဲ့အကျံဖက်စစ်ကောင်စီလက်အောက်ခံဘရင်နဲ့ဂျာဆော့တဘီဂျီအက်ဖ်တတွေရဲ့အထင်စစ်ကုတ်တွေ သဆွဲထားတဲ့အခုလစံရက်ကလေးကမြို့တွင်မြို့ပြင်ကိုစစ်တနဲ့ကရင်နဲ့ဂျားစောက်တာ BGF ဘူပေါင်းအင်အားနဲ့ရကကိမ့်ပနေသည်ဟုသိရသည်ကရင်ပြည်နယ်အတွင်းစစ်အာဏာသိစစ်ကောင်စီမြို့နယ်အုပ်ချုပ်ရေးထိချုပ်ထားသည့်အနေအထားသာရှိတော့သည့်မြောက်ပြည်ကော့ကရိတ်ဂျာအင်းစိတ်သည်တန်တောင်ဖာဘူးမြို့တော်မှ ညော့အင်းလေသာကျေးရွာများဘက်တွင်အကျံဖက်စစ်ကောင်စီများနဲ့ဒေသတွင်းကရင်အမျိုးသားလှုံ့မြောက်ရေးတပ်မတော် KNLA ဘူပေါင်းတော်လှန်ရေးအဖွဲ့များနေဆင်းပြစ်ခတ်မှုများဖြစ်ပွားနေစေဖြစ်သည်ဟုသိရသည်။ထို့ကြောင့်ညော့တွင်စစ်ကောင်စီလက်အောက်ခံဝန်ထမ်းများမှအလဲကျရုတ်တက်သတင်းပို့ဂျူတီဆောက်ရသည့်အခြေအနေဖြင့်နေထိုင်နေကြရသောဌာနဆိုင်ရာစီဒီအင်းဝန်ထမ်းများနဲ့မိစားသည့်ဌာနများကသိရသည်ရုတ်ပြန်တက်နေတဲ့ဝန်ထမ်းတွေကအလဲကျဂျူတီဆောက် ကျင်းနပေါစာဖြန့်စာဝေးပုံစံမျိုးပဲရှိတော့တယ်စီပင်တို့ထွေအုပ်တို့အောက်အခွန်တို့လဝကတို့ကရုံးတွေတော့ဖွင့်ပြေးနေရတယ်လံကိတ်ဘူးပေါင်းစစ်စေးရင်လောက်တာမျိုးမှာဂျူတီကြပေးနေရတယ်မြောက်ပြည်ကော်ကရိတ်ကြုံတို့လမ်းဆို့အပြက်အခါကဘယ်အခြေဖြစ်မလဲလက်နဲ့ကြီးဘယ်အခြေပြစ်ချက်မလဲမသိဘူးလမ်းတော့ချုပ်ရဲကစိတ်မချရဘူးဖြစ်နေပြီ ဒီနဲ့ဖအာမြော့နဲ့လိုင်းပွဲ мян ကြီးကုံလမ်းပိုင်တော့ပဲသားလို့ရတော့တယ်ဟုတ်အကျံဖက်စစ်ကောင်စီဌာနဆိုင်ရာနဲ့မြော့တွေမြော့တွေမြော့တွင်းတိုက်ခိုက်မှုများဖြစ်ပွားမှုမရှိစေရစစ်ကောင်စီတားနဲ့အကျံဖက်စစ်ကောင်စီလက်အောက်ကကရင်နယ်ကြားဆော့တာ BGF တားများအင်အားပြည့်ကင်းလက်ဆစ်စင်းနေတော့လေမြော့နဲ့ရကွက်များအတွင်းခိုးမှု ဖေ iam, icism, as, ာက်တွင်းမုန်လူရဲမုန်များနှင့်စင်ဖြစ်ပွားလေအရှိသည်ခုမြုတ်ခဏ်များကပြောသည်ထွက်ပြေးမြုပ်ရီမြုပ်ပြိခက်သည့်ဩဂေါလအတွင်ကတိုက်ပွဲအတွင်လျှက်စီတမ့်များထိခိုက်ပြက်စီးသွား၍လျှက်စီမီပြာတောက်နေသည့်အခြေအနေမှာတလဏိဘာစီလာပြီဖြစ်ပြီးလျှက်စီမီပြန်လက်မရရှိသေးသည့်အတွက်မြုတ်ပေါ်ရက်ွက်နေပြည်သူများအနေဖြင့်ဖောပါဝဘန်အိတ်သောလျက်စီပစ္စည်းများအားရက်ွက်အလက်စုရများတွင်အလက်ချအားသိနှစနစ်ဖြင့် အတော့ပြုတ်နေထိုင်နေကြကြကြပိရသည်ခေမျိုးသားအစီအယုတ်ခင်းနေတို့တမဟာ၆နည်းမြဒုပရယခယံမြောက်ပရိမြုပ်ဝေါ်လေလန်းတနေရာနိုင်လက်နက်ခယံများနဲ့ဖာမိခက်သည့်စစ်ကောင်စီတမဘိုလ်ကြီးရဲရင့်မောင်ဦးစည်သည့်အဖွဲကိုထိတ်ထိတ်ထားဆဲဖြစ်ကြောင်းကိုဘရာစစ်ကြောင်တာဝန်ရှိသူတဦးကယနေ့အသိပေးသည်ပြန့်လက်မလွတ်သလိုရောင်းလဲမစားပါဘူးကျမ်းမရလေတော့ဂယူဆိုင်ပါတဲ့ဟု ဘူကြီးရဲရင့်မောင်ဦးစည်သည့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးဤဓာတ်ပုံကိုကောဘရာစစ်ချောင်းတပ်မွန်ရှိသူက၎င်း၏လူမှုကွန်ကရက်တွင်ပေါ်ပြတတိပေးထားခြင်းဖြစ်သည်ဘူကြီးရဲရင့်မောင်နှင့်၎င်း၏တပ်ဖွဲ့သည်စစ်တန်းစစ်မြေပြင်သို့ကြီခဲရံများတွာရောက်ပုတ်ဆန့်စဉ်စတင်မလာ9နှစ်နနာနဲ့ပိုင်းနိုင်ခရီးအမျိုးသားလှုံ့မြောက်ရတတ်မတော် KNL A တိုက်ရင်26ရက်ကောဘရာစစ်ချောင်းဘူပေါင်းတိုက်ဤဖန်စီမှုကိုခံခက်ရခြင်းဖြစ်သည်ဘူကြီးရဲရင့်မောင်၏တပ်ဖွဲ့နှင့်အတူလက်နက်6လက် จีนနဲ့ဗौဒီအများအပြားရိက္ခ၆များကိုဖိစီရရှိခဲ့က <laughs> ြံကောဘရာစီကြောင်ကထုတ်ပြန်ထားသည်ကိုတူလေခင်းညိုထိုင်ချောင်းနှင့်မုဒ္ဒတော်ခရယာအတွင်းခင်းအယ်တမဟာငါနဲ့အကျံဖက်စစ်ကောင်စီတများအကြထိတ်တွေ့တိုက်ပွဲဖြစ်ပွားပြီးအကျံဖက်စစ်ကောင်စီတဒါနိုဦးခင်းညိုထန်တော့အလင်းဝင်လာရောက်ခဲ့ကြံသိရသည် တမ်းဟာငါတိုက်ရင်ဆက်ငါလက်အောက်ခံတောက်ဖွဲ့ဝင်များသည်ဖာပုံမျိုးအရှိအမြတ်ဖဲ့တွင်ရှိတော်စစ်ကောင်စီခေါ်ဘုစကံအားဝင်ရောက်တိုက်ခိုက်ခဲ့ကြအောင်တိုက်ရင်တရားနှစ်မှလည်းအကြံဖက်စစ်ကောင်စီတတ်နဲ့လက်ကျိုးခုနဲ့ှလက်ကုန်းပြုတ်ရွာအကြာရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ကြအောင်တိုက်ပွဲအတွင်းစစ်ကောင်စီဘက်မှတသားနူ စာစောက်ကြောင်ကိုမွတ်တော်တဲ့ရင်ဆိုင်နိုင်ထုတ်ပြန်ချက်အရာတိတ်ရသည်အကျံဖတ်စစ်ကောင်စီဘက်မှာလဲကြီးရွာများအတွင်တို့လက်နက်ကြီးများအကြေကြေပြစ်ခားလက်ရှိပြီးရွာသူရွာသားများမေလွရတို့တိတ်ဆောင်နေရကြောင်းသိရသည်ထို့ပြင်ဩဂေါလ23ရက်နေ့တွင်အကျံဖတ်စစ်ကောင်စီလက်အောက်ခံစာကခရှီလခမယ၄00တိတပ်ဖွဲ့ဝင်အုပ်ဖြစ်သည့်တတာပါလာနှင့်ရဲတီဟာထုံတို့ကတုလေခင်းညူတမ္ဟငါထိချုံနေမြေအတွင်တို့သုံးအေ လေလက်နဲ့တလက်နဲ့အလင်းဝင်ရောက်လာကြအောင်မူတတော်သတင်းစင်မှထုတ်ပြန်ထားသည့်အလင်းဝင်ရောက်သူန ዑ အုပ်လုတ်ကိုကောင်းမွန်စွာနေရာပေးထားပြီးစုစည်းငွေမ <laughs> ျားပေးအပ်ထားကြအောင်ထုတ်ပြန်ထားပါသည်လူအခွင့်အရေးချိုးဖောက်မှုများနဲ့အကျဉ်ဖဲ့မှုများဆက်တိုက်ကျူးလွန်နေတော် မြမစစ်တမဗိုလ်လောင်းများကိုလမ်းမင်းနှစ်မစတင်ကြီးပညာရဆိုင်ရာများလက်ခံပင် जा ပေးခြင်းကိုရဆိုင်တော်မြင်ဖြစ်ကြ။ဂျပန်ကာကွယ်ရေးဝန်ကြီးဌာနကယင်းနေ့ထုတ်ပြန်လာသည့်လက်တော်အခြေအနေများအရအနာသိမြမစစ်တမပညာတော်သင်များကိုဆက်လက်လက်ခံတင် जा ပေးခြင်းမှာ မသိတော့တော့တဲ့ဖြင့်ယခုကဲ့သို့ရဆိုင်းရာစုံဖြားလိုက်ချင်းဖြစ်ကြောင်းလက်စစ်အချက်တွင်ဂျပန်အမျိုးသားကကွယ်ရေးအကယ်ဒမီနှင့်တခြားပညာရဆိုင်းရာကျောင်းများ၌မြမစစ်တိုက်ဥပညာတော်သိ61ဆတ္တဦးတက်ရောက်နေဆဲဖြစ်ပြီး၎င်းတို့ကိုတင်ဒန်းများပြီးဆုံးသည့်အထူးလက်ခံသွားမည်ဖြစ်ကြောင်းသိရသည်ဂျပန်မည်ပြည်ကကွယ်ရေးစစ်ဦးစီးကော်လိပ်တွင်တင်ဒန်းတက်ခဲ့သောဗိုလ်မှူးချုပ်တင့်ဆိုးသည်ပြီးခဲ့သည့်နှစ်ခရစ်စမတ်မတိုင်မီနေ့ကဂယာကရီနီပြည်내တွင် ကလေးငယ်များအမျိုးသမီးများနဲ့ STC မှမွန်ဒန်းနူအပါအဝင်အရသာ35အူးကိုအစဉ်လက်လက်မီဆိုတာခက်တိဖြစ်စဉ်တွင်ပါဝင်ပါတတ်မှုတူဖြစ်ကြောင်းလူအခွင့်အရေးစောင့်ကြည့်အဖွဲ့ HRW ကဘီခက်တိအော်ဂေါလာအတွင်း၌ထုတ်ပြန်ခဲ့သည့်ဘဝမူ6တင်းစိုးသည့်2021ခုနှစ်အော်ဂေါလာမှ2021ဇွန်လအထီးအကြံဖတ်စစ်ကောင်စီ၏အဆက်ပိုင်းတိုင်းဌာနချုပ်တွင်တာဝန်ချခဲ့သူဖြစ်ပြီး သစ်ထာနာချုတ်သည်စမ်းပြေတောင်းဝန်း၌ခရရပြည့်နေမှစစ်စင်ရေများကိုជីကျသောသစ်ထာနာချုတ်လည်းဖြစ်သည် energy clph pdf ထောက်ခံသူများအားနှိစေထောင်ချနိုင်သည့်ပုံမှတ်များဖြင့်အေးရွမြင့်ဟုသော်မင်းထုံးကခြေချပျောဆို့သည်အမျိုးသားညညွတ်ရေအစိုးရ energy ပြေတော်ဆုလှို့တော်ကိုစတဲ့ပြုကော်မတီ CLPH နာပြည်သ <CR> ူ့ကကွယ်ရေးတမတော် PDF ထောက်ခံနေသူများကိုနှိစက်ထားတာချမနိုင်တော့ရာသတ်ကြီးဥပဒေပုံမှန်များဖြင့်အေးအေးယူသွားမည်ပြီကြောင်းအာဏာသိစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စွန်မင်းထွန်းကပြောဆိုသည်ယနေ့ပြုတ်လောက်သောစစ်ကောင်စီအကြိမ်၂၀မြောက်တတင်းစာဆင်းလင်းပွဲတွင်ထုတ်ထုတ်ပြောဆိုသွားခြင်းဖြစ်သည်၎င်းကလူသုံးများတဲ့ Facebook မှာ INUG CLPH ဖီဒီအက်ဖ်တွေရသူတို့ကိုအားပေထောက်ခံသူတွေရဲ့စာတွေပုံတွေဗီဒီယိုတွေကိုဆယ်လောက်တာပဲဖြစ်ဖြစ်လောက်ကံ့ရင်ရာသတကြီးပုံမှ124ခတ်ဆိုသည်ရာသတကြီးဥပရေပုံမှ124ခတ်သည်နိုင်ငံတော်တင်းရဲ့ရေကိုထိမ့်သိမ့်ဆောင်ရွက်နေသောတမတော်တို့တရားဥပရေစုံမိုးရေးအဖွဲ့အစည်းများ၏အောင်မြင်မှုတို့ဆွမ်းဆောင်မှုကိုဖျက်ဆီးခြင်းတားဆီးခြင်းသည့်ရာသပြင်မှုဖြစ်ကြံစစ်ကောင်စီကပြင်ဆင်ထားသည့်ဥပရေပြစ်ပြီး ပြေဒါမှာထောင်းထောင်း၃နှစ်မှ၁၀နှစ်အထိချမှတ်နိုင်ပြီးထုတ်အပြင်ဝန်ထားများကိုအာဏဖိဆန့်ရေးလှုပ်ရှားမှု CDN ပြုလောက်ရန်လှုပ်ဆော်ခြင်းနဲ့ PDF များကိုငွေကြေးထောက်ပံ့မှုများလှုပ်ဆောင်ခြင်းများဖြင့်လည်းရစသကြီးဥပဒေပုံမှား900ည၅ကဖြင့်အေးအေးយူဆောင်ရွက်နိုင်ចောင်းဇော်မဲလောကပြောသည်အာဏသိမ်းပြီးနောက်ပိုင်းအကြံဖက်စစ်ကောင်စီ၏ဆိုရှယ်မီဒီယာပေါ်မှ wahati ဖြန့်ရေးရများ ဖြောက်ချခြင်း၊ကန့်တခြင်းများပြုလုပ်ခံရခြင်း၎င်းတို့ကိုယ်ပိုင်ဆိုရှယ်မီဒီယာပလက်ဖောင်းများအသုံးပြုနိုင်ရေးကြိုးပမ်းရက်ရှိသည့်ထို့အပြင်၎င်းတို့အားစန့်ကျင်နေသည့်တော်လန်ရေးအင်အားစုများဘက်ကဆိုရှယ်မီဒီယာအသုံးပြုပြီးလှုံ့ဆော်မှုများအကောင့်တွေတိအပေါ်အကျံဖတ်စစ်ကောင်စီဘက်ကနှီးမျိုးစုံဖြင့်ထွေးချောက်ရန်ကြိုးပမ်းနေခြင်းလည်းဖြစ်သည် အချံဖက်စစ်ကောင်စီအတွက်စစ်လက်နဲ့ပြည့်စည်များဝဲယူတင်သွေးပေးနေသည့်လက်နက်ပွဲစားတူဖြစ်သည့်ဒေါက်တာထွန်မင်းလတ်ကိုထိုင်းအနာဘိုင်းများကယခုလ16ရက်နေ့တွင်ဘန်ကောက်မြို့တွင်ဖမ်းဆီးလိုက်ပြီးဟုသိရသည်။ထွန်နှင့်နန်းနှင့်6နှစ်ခန့်တွင်ထိုင်းအစိုးရနှင့်အမေရိကန်ဤနာမကျော်မွန်ကြီး सेवा တိုက်ဖြတ်ရေးအေဂျင်စီ ဒီอีเอโดဘူပန်းဖန်းစီချင်းဖြစ်กาဒေါက်တာထွန်းမေလာနဲ့အတူထိုင်းနိုင်ငံသား၃ဦးလည်းအဖန်းခံရသည်ဟုဆိုစံသိရသည်လက်နှင့်ပွဲစားဒေါက်တာထွန်းမေလာနဲ့အတူအဖန်းခံရသူများမှာဒီစီဆိုသူနှင့်အမျိုးသမီး၂ဦးဖြစ်သည်ဟုသိရသည်